ကျွန်တော်တို့ဘီဟိုဟာမှာတင်လို့ပါဘာလို့လဲနာလို့လို့ဆိုင်ငယ်ပိုင်းကိုလည်းရေးနေတယ်ရောဗျာပြောတဲ့အရှိပါလေခင်ဗျာကျွန်တော်လို့တာပြောတယ်ဟုတ်ငယ်ငယ်ကြီးပဲဆိုတော့ဟုတ်ငယ်ငယ်ကြီးပဲဆိုတော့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 
ဒီကိစ္စကိုကျွန်တော်တို့ကလည်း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